ကာတာနိုင်ငံမှာ main ကလေးတွေဘယ်လိုမျိုးလွတ်လပ်ခွင့်ရကြလဲကာတာနိုင်ငံမှာအစ္စလမ်ဘာသာယဉ်ကျေးမှုမှာ main ကလေးကိုဦးစားပေးရမယ်ဆိုတာထက် main ကလေးတွေကိုလေးစားရမယ်ကာကွယ်ရမယ်ဆိုတဲ့အယူအဆရှိပါတယ်အထူးသဖြင့်ကျမတို့ကာတာနိုင်ငံမှာနေခဲ့စဉ်ကmain ကလေးတစ်ခုခုဝယ်မယ်ဆိုလို့ရှိရင် lady first ဒီတန်းစီနေတော့မှ main ကလေးကိုဦးစားပေးပြီးတော့တန်းစီခိုင်းကြတယ်ပေါ့နော်ဒါ main ကလေးတွေကိုလေးစားတဲ့အနေနဲ့ကျမတို့ကိုယ်တိုင်ကြုံတွေ့ခဲ့ရတာပြပြချင်းဖြစ်ပါတယ်။အချို့နေရာတွေမှာဆိုလို့ရှိရင် main ကလေးတွေတီးတန့်ဆိုပြီးနေရာထားပေးတယ်ဥပမာနားနေခန်းတို့လိုမျိုးအဲ့ဒါကိုသွားပြီးတော့ယောက်ျားလေးတွေသွားပြီးတော့ထိုင်လို့မရပါဘူး။ဒါပေမဲ့လူမှုရေးရတော့အချို့စီကံတွေရှိပါတယ်။ဒါတွေက main ကလေးတွေကိုဦးစားပေးဆိုတာထက်လေးစားမှုနဲ့စီကံရှိမှုကိုပို့ပြီးတော့ပြသခြင်းပဲဖြစ်ပါတယ်။ကာတာနိုင်ငံမှာအမျိုးသမီးတွေရဲ့လွတ်လပ်မှုရရှိနိုင်တဲ့အခွင့်အရေးတွေအမျိုးသမီးတွေကတက္ကသိုလ်တက်နိုင်တဲ့အရန်ကိုတိုးတက်တယ်အစိုးရတွေကုမ္ပဏီတွေမှာအလုပ်လုပ်နိုင်တယ်ကိုယ်ပိုင်ကားမောင်းနိုင်တယ်ကိုယ်ပိုင်ဘဝကိုတည်ဆောက်နိုင်ကြပါတယ်ဒါပေမဲ့အဝိစာနဲ့ပတ်သက်ရင်တော့အမျိုးသမီးတွေမှာကန့်သက်ချက်ရှိပါတယ်ကာတာနိုင်ငံမှာ main ကလေးတွေကိုအခွင့်အရေးတွေပေးထားတယ်ဒါပေမဲ့ယဉ်ကျေးမှုနဲ့ဘာသာရေးစည်းမျဉ်းတွေကိုတော့သိထားဖို့လည်းလိုအပ်ပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်